ပရိသတ်များအားလုံးပဲမင်္ဂလာပါလက်ထဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့ Quality Publishing House ရဲ့မူပိုင်ဖြစ်တဲ့ပကြီကံကောင်ဇန်ညွန်းအောင်သိန်းခိုင်ဇလန်တက္ကသိုလ်ရှင်သီရိရဲ့တကိုးထက်မြက်အစွမ်းထက်သည့်ရဟန္တာကိုရင်ငယ်များအကြောင်းပဲဖြစ်ပါတယ်ပဏိတကိုရင်ငယ်ကတ္တဗဖျားရှင်လက်ထက်တော်တုန်းကပေါ့ကတ္တဗမြတ်စွာဘုရားဟာယဟန်နှသောချံရံကဘာယာနတိပြည်ကိုကြွချီတော်မူခဲ့ရာလူတွေဟာမိမိတို့ရဲ့တရားတရားတက်အားသလောက်၈ယောက်တစု၁၀ယောက်တစုစုပေါင်းပြီးအာဂန္ဓုကအလူတို့ကိုဘေးလူကြတယ်တနေ့မှာကတ္တဗဖျားရှင်ဟာစွမ်းဖုံးပေးပြီးနောက်တရားဒေသနာဟောကြားတော်မူပါတယ်ဥပါဒကဒါယကာတို့ဤလောက၌အချို့သောသူသည်မိမိ၏ဥစ္စာကိုသာလူတန်းချင်းကသင်၏သူတစ်ပါးအားတိုက်တွန်းနှိုးဆော်စေသဖြင့်အဘယ်အကျိုးရှိအပ်နည်းဟုနှလုံးသွင်း၍မိမိသာလျှင်အလူပေး၍သူတစ်ပါးကိုမတိုက်တွန်းထိုသူသည်ဖြစ်တိုင်းသောဘဝ၌ဥစ္စာပြည့်စုံသည်အချံအယံကားမပြည့်စုံချေအင်းငါမှာပစ္စည်းဥစ္စာပြည့်စုံတဲ့အတွက်အလူအတန်းကြီးကြီးမားမားတော့ပေးနိုင်ပါရဲ့ဒါပေမဲ့ငါမှာအချံရံကနေပါတော့ငါအလူကစီကားတင်းတဲ့လောက်မစီကားပါလားနော်အချို့သောသူသည်သူတစ်ပါးကိုတိုက်တွန်းနှိုးဆော်၏မိမိကမလူတန်းထိုသူသည်ဖြစ်တိုင်းဖြစ်တိုင်းသောဘဝ၌အချံရံကပြည့်စုံ၏ဥစ္စာကမပြည့်စုံအင်းငါမိတ်ဆွေရောင်းရင်းတွေလူတန်းနေတာကိုကြည့်ပြီးငါလဲလူကျင်တန်းကျင်လိုက်တာဒါပေမဲ့ငါကချွတ်တဲ့နွမ်းပါတော့စိတ်သွားတိုင်းကိုမပါနိုင်ဘူးဒီတော့အလူရေဆက်ကလက်နဲ့ကင်းကွာနေတာပေါ့ကွာအဲ့ဒါရှင်အရင်ဘဝကသူများကိုလူတန်းဖို့တိုက်တွန်းနှိုးဆော်ပြီးရှင်ကိုယ်တိုင်ကတော့မလူခဲ့မတန်းခဲ့လို့နေမှာပေါ့အချို့သောသူသည်မိမိလည်းမပေးလူသူတစ်ပါးကိုလည်းမနှိုးဆော်မတိုက်တွန်းထိုသူသည်ဖြစ်တိုင်းဖြစ်တိုင်းသောဘဝ၌ဥစ္စာလည်းမပြည့်စုံအချံအယံလည်းမပြည့်စုံတရောင်းစားဖြစ်၍သာအသက်မွေးရ၏ထမင်းကြံဟင်းကြံလေးများရှိရင်စွန့်ကြဲကြပါခမညာအချို့သောသူသည်မိမိလည်းလူတန်းသူတစ်ပါးကိုလည်းနှိုးစော်တိုက်တွန်း၏ထိုသူသည်ဖြစ်တိုင်းဖြစ်တိုင်းသောဘဝ၌ဥစ္စာလည်းပြည့်စုံ၏အချံအယံလည်းပေါများပေ၏အဲ့ဒီတရားကိုနားရတဲ့အခါအနီးမှာရှိတဲ့ပညာရှိယောက်ျားတစ်ဦးဟာအကြံစီတစ်ခုဖြစ်ပေါ်လာခဲ့တယ်ငါသည်ယခုအခါအချင်းအချင်းရာနှင့်ပြုသည်ရှိသောဥစ္စာအချံရံပြည့်စုံခြင်းနှစ်ပါးတို့သည်ဖြစ်ကုန်လတံထို့ကြောင့်ထိုအချင်းရာဖြင့်ပြုပေအံအဲ့ဒါကြောင့်သူအကြံစီကိုအကောင့်ထည့်ဖော်ဖို့ဖျားရှင်ကိုလျှောက်တင်ပါတော့တယ်အရှင်ဖျားမနှက်ဖြန်တပည့်တော်ဤစွမ်းအလူကိုခံယူတော်မူကြပါဖျားအသင်ကယဟန်းမြည်မြအလိုရှိပါသနီးအရှင်မြတ်ဖျား၏အချံရံသည်အဘယ်မျှအရေအတွက်ရှိပါသနည်းယဟန်2000ရှိ၏မြတ်စွာဘုရားသည်ဤယဟန်တို့နှင့်တကား납ပြန်တပည့်တော်၏စွမ်းလူကိုခံယူတော်မူပါဗျာမြတ်စွာဘုရားရှင်ဟာသီးခံတော်မူခြင်းဖြင့်အဲ့ဒီပညာရှိယောက်ျားရဲ့စွမ်းလူကိုလက်ခံတော်မူတဲ့အတွက်ထိုယောက်ျားဟာရွာကိုပြန်လာပြီးလှဲ့လေစော်ဩပါတော်တယ်အိုမိခင်ဖခင်တို့ကျွန်ုပ်သည်မနှက်ဖြန်တွင်ဖျားအမှုရှိသောယဟန်အပေါင်းကိုပင့်ဖိတ်ခဲ့ပါ၏။တင်းတို့တတ်နိုင်သမျှသောယဟန်တို့အားလူဒန်းကြပါကုန်လော။အဲ့ဒီအခါမှာရွာသူရွာသားတွေကလည်းမိမိတို့တတ်နိုင်တဲ့တန်ခါအရေအတွက်ကိုလက်ခံ၍လူဒန်းရန်စည်ရင်ပေးကြပါလေ။ကိုရင်ကြီးကျုပ်တို့အိမ်ကတန်ခါ10ဘားသာတာဝန်ယူပါလေကွယ်။အဘတို့ကတော့5ဘားသာတာဝန်ယူလူဒန်းပါမယ်ကွယ်။အမျိုးကောင်းသားဟာတန်ခါစည်ရင်နဲ့စွမ်းရည်အတွက်ကိုမှတ်တမ်းတင်ရေးမှတ်ထားလိုက်တယ်။အဲ့ဒီအချိန်မှာဘာယာနတိပြည်အတွင်းအလွန်ဆင်းရဲသောလင်မယားနှစ်ဦးရှိတယ်။လင်အမည်ကတော့မဟာဒုတ်လို့ခေါ်တယ်။နောက်ထပ်အသစ်တင်မယ်။ပုံမြင်ရုပ်ပြအတန်ထွက်သရုပ်ဖော်ဇာတ်လမ်းများ Audio ပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့ Little Yangon Media Group Channel လေးကို Subscribe လုပ်ထားပေးကြပါဦးလို့ထပ်မံတောင်းဆိုချင်ပါတယ်။